လာပါရှင် GA channel ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုလေဘင်းကိုဘွီးရှိတ်ပုံလေဘင်းပေါက်လေးဖောက်ရင်းနဲ့တခါတည်းနဘတ်ပါတွဲလျက်ထိုးနည်းလေးကိုပြောပြပါမယ်ကြည့်ရအောင်ပါပထမဦးဆုံးလေဘင်းပေါက်ဖောက်မယ်အင်ကြီးရဲ့ရှေ့ချမ်းရဲ့စင်တာပေါ့ဒါကအခု sample အနေနဲ့ဖောက်ပြမှာဖြစ်တဲ့အတွက်အပင်40ကိုစင်တာမှာ20ပေါ့နော်စင်တာအပင်လေးအလဲစင်တာထားမယ်အပင်လေးရဲ့ပတ်ချာလဲမှာခြေပင်လေးတစ်ပင်နဲ့စွတ်ပြီးတော့အမှတ်အသားလေးလောက်ထားမယ်ဒါလေးကလေပင်ပေါက်ဖောက်ဖို့အတွက်ဒီအပင်လေးကိုအလဲစင်တာအနေနဲ့အမှတ်အသားတစ်ခုအဖြစ်မှတ်ထားမယ်အလဲစင်တာအနေနဲ့အမှတ်အသားတစ်ခုအဖြစ်မှတ်မဲ့ခြေပင်မှာခြေပင်လေးတစ်ခုနဲ့ဝင်းလေးချီထားမယ်ဒီနေရာလေးကိုရောက်ရင်အလဲစင်တာကိုရောက်ပြီလို့မှတ်မိပြီးသိလွယ်အောင်လို့အမှတ်အသားတစ်ခုလောက်ထားမယ်နော်လောက်ထားပြီးတာနဲ့ဘွီရှိတ်ပုံလေပင်ပေါက်ဖောက်ရင်းနဲ့တခါတည်းနဘတ်ပါတွဲရဲ့ထိုးမှာဖြစ်တဲ့အတွက်ပထမဦးဆုံးအစမှာအဲ့ဒီအလဲစင်တာရဲ့ဘေးမှာရှိတဲ့ဒီအပင်လေးကိုပွားယူရပါမယ်ဒီလိုလေးကောက်လိုက်မယ်ကောက်လဲပြီးတော့ဒီမှာဟာစီဖြစ်နေတဲ့အတွက်သူ့ကိုလိန်လိုက်မယ်အပင်လေးကတင်းတင်းလေးဖြစ်သွားအောင်လို့လိန်ပြီးတော့ပြန်ပြီးတော့ယူလိုက်မယ်အဲ့တော့တပင်ပွားသွားမယ်နော်အဲ့လိုလေးတပင်ပွားတဲ့နေရာကိုမရောက်ခင်ဒါလေးကတပင်ပွားထားနော်ပွားမဲ့နေရာမရောက်ခင်ဟောဒီရှေ့ရအပင်ကိုသတိထားရမှာကနှစ်ပင်ဘူးထိုးရပါမယ်မှာဒါတပင်နဲ့ထိုးထားနော်တပင်မထိုးရဘူးတပင်နဲ့ထိုးထားတာလေးကိုခဏပြန်ဖြုတ်လိုက်မယ်သတိထားရမှာကအလဲစင်တာမရောက်ခင်အပင်ပွားတာရဲ့ရှေ့စင်တာလို့မှတ်ထားတဲ့အပင်ရဲ့ဒီမှာပွားတဲ့အပင်ရဲ့ရှေ့နှစ်ပင်ဒီအမြဲတမ်းနှစ်ပင်ဘူးထိုးမယ်နှစ်ပင်ဘူးထိုးမယ်ဆိုပေမဲ့လေပင်အတွက်ကအပင်30စားမယ်လို့ရည်ရွယ်ထားရင်ဒီစင်တာရဲ့တစ်ချမ်းမှာ15ပင်ပဲစားရမယ်နော်အဲ့တော့အခုပထမဦးဆုံးနှစ်ပင်ဘူးတစ်ပင်ထိုးမယ်ဒီနေရာလေးကခုနကတော့ကောက်ပြီးတော့ပွားထားတဲ့အပင်လေးနော်အဲ့ဒီကောက်ပြီးတော့ပွားထားတဲ့အပင်လေးကိုအပေါ်လို့ထိုးလိုက်မယ်ပွားတဲ့အပင်လေးကိုအပေါ်လို့ထိုးမယ်အလဲစင်တာအပင်လေးကိုအမြဲတမ်းအောက်ထိုးမယ်ဒါလေးကအလဲစင်တာအဲ့တော့အလဲစင်တာရဲ့ဒီဘက်တစ်ချက်မှာဟောလိုလေးရှိနေတဲ့အပင်လေးကိုကောက်ပြီးတော့ဒီမှာဆွဲရမယ်ဒီလိုဟာစီဖြစ်မနေအောင်လို့ဒီလိုမျိုးဟာစီဖြစ်မနေအောင်လို့သူ့ကိုတော့ဒီနေရာလေးမှာဒီလိုလေးတော့ပြန်ပြီးတော့ယူရတင်းတင်းလေးဖြစ်သွားအောင်လို့အပင်ကိုလိမ့်ပြီးတော့ပြန်ယူလိုက်တဲ့သဘောပါဒီလိုလေးလိမ့်ပြီးတော့ပြန်ယူမယ်ဒီနေရာမှာအပင်လေးကစစ်စစ်လေးဖြစ်နေအောင်လို့အဲ့လိုလေးယူမယ်ယူပြီးရင်အဲ့ဒီအပင်လေးကိုအပေါ်လို့ထိုးရမယ်အပေါ်လို့ထိုးလိုက်ပြီးထိုးပြီးရင်သူ့ဘေးကကက်ရဲ့နှစ်ပင်ကိုနှစ်ပင်ဘူးထိုးရမယ်အဲ့တော့ဘွီးရှိတ်ပုံလေးလဲပင်ဖောက်ရင်းနဲ့နဘတ်ပါတွဲရထိုးမယ်ဆိုရင်ပထမအဆင့်အလဲစင်တာအပင်လေးကိုအမှတ်အသားအနေနဲ့မှတ်ထားမယ်အဲ့ဒီလဲစင်တာကိုအောက်ထိုးလေးကြီးပဲထိုးမယ်မပွားခင်ရှေ့ရအပင်ကိုနှစ်ပင်ဘူးထိုးတယ်တပင်ပွားပြီတယ်ဒီမှာလည်းတပင်ပွားတယ်ဒီမှာနှစ်ပင်ဘူးထိုးတယ်နော်ကျန်တာကတော့အဆုံးထိပုံမှန်အတိုင်းပဲဆက်ထိုးသွားမယ်နောက်တစ်ခေါက်ကိုပြောပြမယ်နော်ဒီနောက်တစ်ဖက်မှလှတဲ့ဘက်ကိုရောက်သွားပြီအဲ့ဒီမှလှတဲ့ဘက်မှာဒီအလဲစင်တာလို့မှတ်ထားတဲ့အပင်လေးရဲ့ဘေးတစ်ဖက်တစ်ချက်ကအပင်ကအပေါ်လို့ထိုးခဲ့တာဖြစ်တဲ့အတွက်ဒီမှလှတဲ့ဘက်ချမ်းမှာဒီမှာဘွီပုံလေးပေါ်နေတယ်အဲ့ဒါလေးကိုအောက်ထိုးရမယ်အဲ့ဒါလေးတစ်ချက်တော့
မလာတဲ့ဘက်မှာသတိထားရမယ်ခုအပေါ်လို့ထိုးလိုက်တယ်ဒီမှာနော်အလဲစင်တာရဲ့တစ်ဖက်တစ်ချက်ကအလှဘက်မှာအပေါ်လို့ထိုးထားတဲ့ဖြစ်တဲ့အတွက်ခုမလာတဲ့ဘက်မှာအောက်ထိုးမယ်ကျိုးလေးတင်မယ်စင်တာလို့မှတ်တဲ့အပင်ဒီမလာတဲ့ဘက်မှာအပေါ်လို့ဖြစ်သွားမယ်ပွားတဲ့ဟာလေးကအောက်ထိုးဖြစ်မယ်အဲ့ဒါလေးထိုးတာလေးကိုတော့မလာတဲ့ဘက်ကိုရောက်တဲ့အချိန်မှာလေပင်ပေါက်နေရာကိုရောက်ရင်သတိထားမယ်ကျန်တာကတော့ပုံမှန်အတိုင်းထိုးသွားရုံပါပဲကဲအခုဒုတိယအခေါက်လှတဲ့ဘက်ကိုရောက်သွားပြီဒီဘက်မှာကြည့်ရအောင်ဒါလေးဒီစင်တာအနေနဲ့သတ်မှတ်ထားတယ်အဲ့ဒီစင်တာအပင်ဒီအမြဲတမ်းပဲဒီအကြောင်းလေးဒီအောက်ထိုးမှာနော်အဲ့တော့ကြည့်ရအောင်အပေါ်ရိုးလေးရဲ့ရှေ့ရနှစ်ပင်ကိုနှစ်ပင်ဘူးထိုးရမယ်နှစ်ပင်ဘူးထိုးရမယ်ကျိုးလေးတင်မယ်ခုနကတော့ပွားထားတဲ့အပေါ်ရိုးလေးကိုအပေါ်ရိုးပဲထိုးမယ်ထိုးပြီးရင်ကျိုးလေးကိုအောက်ပြန်ချလိုက်မယ်စင်တာလို့သတ်မှတ်ထားတဲ့အပင်လေးကဘေးကဒီခွာကြားလေးကိုဒီပေါ်ကိုကောက်လိုက်မယ်ကောက်လိုက်ရင်ဟာစီဖြစ်နေတယ်အဲ့ဒီဟာစီလေးကိုတင်းတင်းလေးဖြစ်ချင်တယ်ဆိုရင်ခုနကတော့လိုပဲကျိုးလေးကိုပြန်ပြီးတော့လိမ်ပြီးတော့ယူမယ်နော်ဒီပင်လေးကိုဒီလိုလေးပြန်ပြီးတော့လိမ်လိုက်မယ်ဆိုရင်ဒီတိုင်းလေးရှိတာမှာဒီဘက်ကနေပြန်ပြီးလိမ်ပြီးယူလိုက်မယ်ဆိုလို့ရှိရင်အပင်လေးကတင်းသွားလိမ့်မယ်အဲ့ဒါလေးကိုအောက်ထိုးလေးထိုးမယ်ဒါလေးရှိတယ်အဲ့ဒါလေးကိုတင်းကျင်တဲ့အတွက်ဒီဘက်ကနေပြန်ပြီးတော့လိမ်ပြီးတော့ယူထားတယ်အဲ့ဒီပင်လေးကိုအောက်ထိုးမယ်နည်းနည်းတော့ကြက်နေလိမ့်မယ်ကြက်မှာပဲတင်းတင်းလေးနဲ့လှမယ်နော်အခုဒီမှာစင်တာလို့သတ်မှတ်ထားတဲ့အပင်ဒီအောက်ထိုးပဲထိုးရမယ်လာပြီးသူ့ဘေးလေးမှာလာပြီးသူ့ဘေးလေးမှာခုနကတော့လိုပဲဒီဘေးလေးကိုဒီလိုလေးကောက်ရမယ်ဟာစီဖြစ်မနေအောင်လို့တင်းတင်းလေးဖြစ်ချင်တယ်ဆိုရင်ဒီလိုလေးဒီဘက်လေးကိုပြန်ယူပြီးရင်သူ့ကိုတင်းအောင်လို့ပြန်ပြီးတော့ဒီလိုလေးယူရမယ်အဲ့ဒီအချိန်မှာခြေပင်လေးကပြန်ကောက်တဲ့အပင်ဖြစ်တဲ့အတွက်ဒီမှာကြက်ကလေးဖြစ်နေတတ်တယ်နော်ဒါမှပဲတင်းတင်းလေးဖြစ်မယ်ဒါလေးကဘွီရှိတ်ပုံစံလေပင်ပေါက်ဖောက်ရင်းနဲ့တွဲရဲ့နဘတ်ပါထိုးတယ်ထိုးနီးလေးပါအဲ့ဒီတိုင်းလေးပဲနဘတ်အပြားလေးဒီမှာနှစ်ပင်ဘူးထိုးမယ်နော်နှစ်ပင်ဘူးထိုးရမယ်အဲ့ဒါသတိထားမယ်နှစ်ပင်ဘူးထိုးမယ်ဒါဆိုဒီအခေါက်မှာဒီမှာဘွီပုံလေးနော်ဒါဒုတိယအခေါက်ပါကျန်တဲ့အပင်အလုံးကတော့ပုံမှန်အတိုင်းပဲဆက်ပြီးတော့ထိုးမယ်ကဲမလှတဲ့ဘက်ချမ်းရဲ့လေပင်ပေါက်ဘွီပုံဖော်တဲ့စင်တာနာကိုရောက်ပြီးဆိုရင်စင်တာနာကိုရောက်ပြီးဆိုလို့ရှိရင်ဒီမှာမေ့သွားလဲသတိထားမိမှာပါအောက်ထိုးရမယ့်နေရာဆိုရင်ဒီမှာအောက်ထိုးပုံပူရှိတ်လေးပေါ်နေပါလိမ့်မယ်အဲ့နေရာလေးဆိုရင်သတိမမေ့ခဲ့ပါနဲ့အောက်ထိုးပါအပေါ်ရိုးပုံဆိုရင်ဒီလိုဘူးလုံးလေးပေါ်နေပါလိမ့်မယ်အဲ့နေရာဆိုအပေါ်ရိုးထိုးပါဒီခေါက်မှာတော့အပေါ်ရိုးကဒီနားလေးမှာ3ပင်ထိုးရပါလိမ့်မယ်အလဲစင်တာလေးကလည်းအပေါ်ရိုးတစ်ဖက်တစ်ချက်ကလည်းအပေါ်ရိုးလေးနဲ့သတိထားကြည့်ပါအပေါ်ရိုးထိုးရမယ့်နေရာဆိုဘူးလုံးလေးပေါ်ပါလိမ့်မယ်အောက်ထိုးဆိုဒီလိုဘူးပုံလေးပေါ်ပါလိမ့်မယ်အဲ့ဒါကိုတော့မှလှတဲ့ဘက်မှာထိုးရင်းနဲ့အောက်ထိုးရမယ့်နေရာလေးဆိုရင်အောက်ထိုးအပေါ်ရိုးထိုးရမယ့်နေရာလေးကိုဆိုရင်အပေါ်ရိုးထိုးဖို့တော့သတိထားပါကဲအခုတတိယအခေါက်ကိုရောက်သွားပြီဒီမှာဘူးပုံလေးရလဲအတော်အသင်းတည်တာနေပါပြီဘူးပုံလေပင်ပေါက်ကလေးရပေါ့နော်အဲ့တော့စပြီဒီအလှတဲ့ဘက်မှာရောက်သွားပြီဟောဒီအပေါ်ရိုးဘူးလုံးလေးဆိုအပေါ်ရိုးပေါ်နေလိမ့်မယ်အဲ့ဒီအပေါ်ရိုးလေးမထိုးခင်အစဆုံးအောက်ထိုးကိုနှစ်ပင်ဘူးထိုးရမယ်အဲ့ဒါလေးသတိထားမယ်ကဲအပေါ်ရိုးဖြစ်သွားပြီအပေါ်ရိုးတစ်ပင်နောက်အောက်ထိုးတစ်ပင်လာပြီအခုအလဲစင်တာကိုရောက်သွားပါပြီအလဲစင်တာဒီအမြဲတမ်းပဲအောက်ထိုးရမယ်ဒါပေမဲ့မထိုးခင်လေးမှာသတိထားရမှာသူ့ဘေးမှာတပင်ပွားရမယ်အဲ့ဒီပွားတဲ့အပင်လေးကိုလည်းဒီလိုဟာစီလေးမလိုချင်တဲ့အတွက်သူ့ကိုပြန်ပြီးတော့ကြတော့လိမ်ပြီးတော့ယူမှာနော်
ဒါလေးကအခုဆိုရင်နှစ်ခါနှစ်ရိုးနှစ်ခုယူပြီးသွားပြီဖြစ်တဲ့အတွက်ယူတတ်နေလောက်ပါပြီဒီမှာဟာစီလေးမဖြစ်အောင်ပြန်လိမ့်ပြီးတော့ယူလိုက်တယ်ယူပြီးရင်အဲ့ဒီပင်လေးကိုအခုကြတော့အပေါ်ကိုထိုးရမယ်ဆိုလိုချင်တာကတော့နံပါတ်ဒီအောက်ထိုးတစ်လက်အပေါ်ထိုးတစ်လက်ထိုးမှာဖြစ်တဲ့အတွက်အခုအပင်ပွားချိန်လေးဒီအပေါ်ကိုထိုးရတဲ့အလဲကိုရောက်သွားတယ်ဟောဒီစင်တာလို့သတ်မှတ်ထားတဲ့ဒီကျိုးလေးချီးထားတဲ့ဒီပင်လေးဒီတော့ဘယ်အခောက်ပဲရောက်ရောက်အမြဲတမ်းအောက်ထိုးလေးထိုးပါမယ်အဲ့ဒီအောက်ထိုးလေးထိုးပြီးရင်တော့သူ့ရဲ့ဘေးသည်တပင်အမြဲတမ်းပွားမှာနော်ဟောဒီပင်လေးသည်အမြဲတမ်းတပင်ပွားမှာအဲ့ဒီပွားတဲ့အပင်လေးကိုလည်းအဲ့လိုလေးအမြဲတမ်းဟာစီလေးမနေအောင်လို့သူ့ကိုဒီဘက်ညာဘက်အကနေပြန်ပြီးတော့ဒီလိုလေးလိမ့်ယူဖို့ကိုလည်းမမေ့ခဲ့ပါနဲ့အောင်ဟုတ်ပြီအလဲစင်တာပြီးသွားပြီလိမ့်ပြီးယူပြီးတော့ပွားခဲ့တဲ့အပင်လေးသည်အခုခေါက်မှာတော့အပေါ်ကိုထိုးရမယ်ကဲပြီးရင်ဒီပင်လေးကအောက်ထိုးဖြစ်သွားပြီနောက်ထပ်အပေါ်ကိုတပင်ဖြစ်သွားပြီပြီးသွားပြီဒီဘက်အဖျားကိုရောက်လာပြီဆိုရင်လည်းနှစ်ပင်ဘူးထိုးခဲ့ဖို့မမေ့ပါနဲ့အခုဆိုရင်3កောင်မြောက်အလှပဲရှိသွားပြီเนาะ3កောင်မြောက်ဆိုရင်ဒီမှာဝီပုံလေးကလည်းသူ့ဟာလေးနဲ့သူဒီမှာပေါ်နေပါပြီကြံတဲ့ဒီပင်လေးကတော့ပုံမှန်တိုင်းဆက်ထိုးသွားပါမယ်ကဲမလှတဲ့ဘက်ချမ်းကိုရောက်ပြီဆိုရင်သတိထားမှလေးကတော့အခုလိုဝီပုံလေးပေါ်နေတယ်ဆိုရင်အောက်ထိုးထိုးမယ်ဒီလိုပူလေးပေါ်နေရင်အပေါ်လို့ထိုးမယ်เนาะအခုမလှတဲ့ဘက်ကိုရောက်နေပြီဝီပုံလေးပေါ်တဲ့နေရာရောက်ရင်အောက်ထိုးမယ်အခုလိုအဖူလေးပေါ်တဲ့နေရာဆိုရင်အပေါ်လို့ထိုးမယ်ဒီမှာဝီပုံလေးဆိုရင်အောက်ထိုးမယ်အဲ့ဒါလေးကိုတော့မလှတဲ့ဘက်ရောက်ရင်သတိထားခဲ့ရမယ်အပေါ်လိုလေးထိုးမယ်ဒီမှာအောက်ထိုးလေးထိုးမယ်အဖူလေးဆိုရင်ပေါ်လိုထိုးမယ်ဒီမှာဝီပုံလေးဆိုရင်အောက်ထိုးမယ်မလှတဲ့ဘက်မှာလဲလေပင်ပေါက်နေရာလေးဝီပုံလေပင်ပေါက်ဖောက်တဲ့နေရာလေးကိုရောက်လို့ရှိရင်ဒီမှာအခုတိတာနေပါပြီဒီမှာဝီပုံဆောင်းလေးတောင်ပေါ်နေပါပြီเนาะအခုကျန်တဲ့နေရာလေးကတော့ပုံမှန်တိုင်းဆက်ထိုးမယ်ကဲအခုအလှတဲ့ဘက်ချမ်းမှာဒီဝီပုံလေပင်ပေါက်နေရာလေးကိုရောက်သွားပြီအပေါ်ရိုးလေးမထိုးခင်ပထမဦးဆုံးစထိုးရမယ်ဒီမှာဆောင်းလေးဖြစ်နေတယ်အောက်ထိုးနေရာလေးမှာနှစ်ပင်ဘူးထိုးမယ်နှစ်ပင်ဘူးထိုးမယ်ပြီးရင်ဒီမှာအပေါ်ရိုးတစ်ပင်အောက်ထိုးတစ်ပင်အပေါ်ရိုးတစ်ပင်ရောက်သွားပြီအလဲစင်တာလေးကိုရောက်သွားပြီအလဲစင်တာသည်ဒီမှာအောက်ထိုးလေးပဲเนาะအဲ့တော့ဒီအလဲစင်တာလေးကိုရောက်ပြီဆိုရင်သူ့ဘေးတစ်ဖက်တစ်ချက်တစ်ပင်စီပွားခဲ့ရမယ်အခုအခေါက်မှာပွားမယ်ကြည့်အောင်เนาะဒါလေးကိုဒီဟာလေးဒီနားလေးမှာသူ့ရဲ့ဘေးကကက်ရဲ့ဟာလေးကိုဒီလိုလေးယူရမယ်ယူတာကိုဟာစီမဖြစ်ချင်လို့မို့လို့ဒီလိုလေးညာဘက်အထဲကိုပြန်ပြီးတော့ကောက်ပြီးခံမှာဒီဘက်ကနေပြန်ပြီးတော့လိန်ယူမယ်နော်လိန်ယူလိုက်ရင်ဒီပင်လေးရာဒီမှာတင်းသွားပြီအခုခောက်မှာတော့ဒီနေရာမှာဒီမှာအပေါ်ရိုးဖြစ်တဲ့အတွက်သူ့ကိုအောက်ထိုးရမယ်ဒီအလဲစင်တာဒီအောက်ထိုးကနေလုံးဝပြောင်းလဲလို့မရတဲ့အတွက်အောက်ထိုးပဲထိုးရမယ်နော်သူ့ဘေးမှာခုနောက်ထပ်တစ်ပင်ပွားမယ်ဒီလိုလေးယူရမယ်အဲ့ဒီယူထားတာကိုတင်းကျင်တဲ့အတွက်ညာဘက်အကူခဏပြောင်းပြီးတော့ဒီကြားလေးတွေကနေပြန်ပြီးလိန်ပြီးတော့ယူတယ်ဒီမှာနည်းနည်းလေးတင်းသွားပြီဒီတစ်ခါတော့သူကအောက်ထိုးရမယ်ဟောဒီမှာအပေါ်ရိုးတစ်ပင်အောက်ထိုးတစ်ပင်အပေါ်ရိုးတစ်ပင်အဖျားဆုံးလေးကိုရောက်သွားပြီဆိုရင်အောက်ထိုးကိုနှစ်ပင်ဘူးထိုးရမယ်ဒီနေရာလေးမှာအောက်ထိုးကိုနှစ်ပင်ဘူးထိုးရမယ်အဲ့ဒါလေးသတိထားဖို့ပါပဲအခုဆိုရင်ဒီမှာဝီပုံလေးကနည်းနည်းလေးတော်တော်လေးအသားကျလာပါပြီကျန်တဲ့ပင်အားလုံးကတော့ပုံမှန်တိုင်းပဲဆက်ထိုးမယ်မလှတဲ့ဘက်ချမ်းရဲ့ဝီပုံလေပင်ပေါက်နေရာလေးကိုရောက်လာပြီဆိုရင်ဒီမှာဒီလိုမျိုးဝီပုံလေးဆိုရင်အောက်ထိုးရမယ်အောက်ထိုးတစ်ပင်
အပေါ်ကိုတပင်အောက်ထိုးတပင်အပေါ်ကိုအပေါ်ကိုတပင်ဒီမှာသတိထားမယ်ဒီမှာအလဲစင်တာဒီအမြဲတမ်းအပေါ်လေးကိုမှာအခုဒီခောက်ကတော့အပေါ်ရိုးလေးတွေကြီးဖြစ်မယ်အပေါ်ရိုးလေးတွေကြီးဖြစ်မယ်ဒီမှာဘူပုံလေးကိုရောက်လာရင်အောက်ထိုးလေးဖြစ်သွားမယ်အောက်ထိုးတပင်အပေါ်ရိုးတပင်အောက်ထိုးတပင်ဒီမှာဘူပုံလေးကအဲ့လိုလေးဖြစ်နေမယ်နော်အခုကြံတဲ့အပင်အားလုံးကတော့ပုံမှန်တိုင်းပဲထိုးမယ်အခုဒီလှတဲ့ဘက်ချမ်းမှာလှတဲ့ဘက်ချမ်းလေးကိုရောက်သွားပြီဆိုရင်ဘွီပုံအဖျားလေးနှခမ်းသားလေးရဲ့အစမှာနှစ်ပင်ဘူးထိုးခဲ့ဖို့မမေ့ပါနဲ့နှစ်ပင်ဘူးလေးထိုးမယ်နှစ်ပင်ဘူးထိုးမယ်ပြီးရင်ဒီမှာအပေါ်ရိုးတပင်အောက်ထိုးတပင်နောက်ဒီမှာအပေါ်ရိုးတပင်လာပြီးဒီမှာအောက်ထိုးလေးစင်တာလေးကဒီအကြောင်းလေးစင်တာလေးကဒီအကြောင်းလေးစင်တာလေးရဲ့ဘေးမှာအောက်ထိုးတပင်လာပြီးဒီမှာဒီစင်တာဘေးကအပင်လေးကိုအပင်ပွားတော့မယ်ဒီလိုလေးယူလိုက်မယ်ယူပြီးရင်သူ့ကိုတင်းသွားအောင်လို့ပြန်ပြီးတော့လိမ့်မယ်လိမ့်ပြီးရင်အပေါ်ကိုဒီလက်မှာတော့အပေါ်ကိုတပင်စင်တာလေးကတော့အမြဲတမ်းအောက်ထိုးပဲထိုးမယ်ထိုးပြီးအဲ့စင်တာလေးရဲ့အဖျားဆုံးအပင်လေးဒီစင်တာရဲ့ဘေးကက်လက်ရဲ့အပင်ဒီပွားရမယ်ပွားတော့မယ်ဆိုတော့သူ့ကိုတင်းအောင်လို့ပြန်ပြီးတော့လိမ့်ယူမယ်ပြန်လိမ့်ယူပြီးလို့ရှိရင်အခုဒီလက်မှာတော့အဲ့ဒီပွားတဲ့အပင်လေးကအပေါ်ရိုးတပင်တခါတည်းနံပါတ်ကလေးထိုးခဲ့တာဖြစ်တဲ့အတွက်အပေါ်ရိုးတပင်အောက်ထိုးတပင်ဖြစ်အောင်ထိုးရပါတယ်အပေါ်ရိုးတပင်မှာအောက်ထိုးတပင်ပူပုံလေးနော်အပေါ်ရိုးတပင်အဖျားဆုံးအောက်ထိုးလေးကိုတော့နှစ်ပင်ဘူးထိုးရမယ်ဒါလေးမေ့နေခဲ့လို့မရအောင်เนาะကျန်တာကတော့ပုံမှန်တိုင်းဆက်ထိုးသွားပါမယ်ကဲအခုဆိုရင်လှတဲ့ဘက်ချမ်းမှာဒီမှာဘွီပုံလေးလေပင်ပေါက်ဖောက်ရင်းနဲ့နံပါတ်ကလေးကတော်တော်လေးပေါ်နေပါပြီဒါပေမဲ့နံပါတ်ကလေးကခန့်ခန့်တန်တယ်လေးဆိုလို့ရှိရင်အောက်ထိုးတလဲအပေါ်ထိုးတလဲတစ်ဖက်ကို၄စုံစီပေါ့နော်စုစုပေါင်း၈စုံလောက်ရှိမှလှတာပါဒါကြောင့်နောက်ထပ်နည်းနည်းတော့ထပ်ပြီးတော့နှစ်ပင်လောက်တော့ပွားရပါအောင်မယ်ကြည့်ရအောင်ပါခုဒီမှာဒါလေးကအလွတ်ရနေလောက်ပါပြီအပေါ်ရိုးမထိုးခင်အဖျားဆုံးအောက်ထိုးလေးကိုနှစ်ပင်ဘူးထိုးရမယ်ဒါအလွတ်ရနေလောက်ပါပြီเนาะအပေါ်ရိုးတပင်ဒီမှာအပေါ်ရိုးတပင်အောက်ထိုးတပင်အဲ့တော့တစ်စုံရှိသွားပြီเนาะတစ်စုံအပေါ်ရိုးတပင်အောက်ထိုးတပင်နှစ်စုံရှိသွားပြီခုဒီမှာဒါလေးကဒီမှာလေးကစင်တာเนาะအပေါ်ရိုးတပင်ခုဒီစင်တာနဲ့ဆိုလို့ရှိရင်အပေါ်ရိုးတပင်အောက်ထိုးတပင်အပေါ်ရိုးတပင်အောက်ထိုးတပင်ထိုးခဲ့တာလေးက3စုံပဲရှိအောင်ပဲเนาะအဲ့တော့4စုံမှာနံပါတ်ကလေးကပြပြလေးနဲ့လှမှာအဲ့တော့ဟောဒီစင်တာလို့သတ်မှတ်ထားတဲ့ဒီချောင်းလေးเนาะဒီချောင်းလေးရဲ့ဘေးကိုရောက်ရင်တော့နောက်ထပ်အခုပွားအောင်မယ်ခုတပင်ပွားမယ်ဆိုတော့သူကြားရတာလေးကိုယူမယ်ယူပြီးရင်တင်းသွားအောင်လို့ဒီလိုလေးပြန်လိမ့်မယ်เนาะလိမ့်တဲ့နေရာမှာသတိတော်ထားမယ်တရားဆိုဒီမှာဒီလိုလေးတပင်ကြံနေတယ်เนาะအဲ့တော့အဲ့လိုလေးမကြံအောင်ပြန်ပြီးတော့အပင်ကမှွာတဲ့အတွက်တပင်ကြံနေတတ်တယ်မကြံအောင်ဒီလိုလေးယူမယ်เนาะခုဒီခောက်မှာတော့ဒီမှာအပေါ်ရိုးအောက်ထိုးအပေါ်ရိုးပြီမယ်ဒီဟာလေးကိုအပေါ်ရိုးပြီးတော့အောက်ထိုးထိုးမယ်เนาะဒီခောက်မှာတော့အလဲစင်တာလေးကလည်းအောက်ထိုးပဲထိုးရမယ်เนาะအောက်ထိုးလေးဖြစ်မယ်ကဲသူ့ဘေးမှာနောက်ထပ်တပင်ထပ်ပြီးတော့ပွားရမယ်ပွားမဲ့ဟာလေးကိုအမြဲတမ်းပဲညာဘက်အကူခဏပြောင်းပြီးတော့ဒီလိုလေးလိမ့်ပြီးတော့ယူရမယ်အဲ့ဒါလေးကကြက်နေရင်လေအตาလေးကြက်နေရင်လေตาလေးယူလိုက်ရင်အဆင်ပြေသွားမယ်เนาะအခုဒီမှာဒါလေးကအောက်ထိုး
အောက်ထိုးတပင်ဒီမှာအပေါ်ရိုးအောက်ထိုးအဲ့လိုလေးပဲထိုးသွားမယ်ဘွီပုံရဲ့တစ်ဖက်တစ်ချက်မှာတော့နှစ်ပင်ဘူးထိုးဖို့မမေ့ပါနဲ့နော်ဘွီပုံလေးရဲ့အဖျားဆုံးတစ်ဖက်တစ်ချက်ဒီမှာရောက်သွားပြီအဲ့လိုရောက်သွားတိုင်းဒီအဖျားဆုံးဒီနှစ်ပင်ဘူးထိုးရမယ်အဲ့ဒါလေးသတိမမေ့ခဲ့ဖို့ပဲအရေးကြီးနော်ခုဘွီပုံလေးကဒီမှာနှစ်ပတ်ကလေးတော်တော်လေးတော့ပြသွားပါပြီအခုဒီခောက်ကိုရောက်တဲ့အခါမှာနံပါတ်ကလေးကသူ့ဟာနဲ့သူအသားကျသွားပါပြီနော်အဖျားဆုံးကအပင်လေးသည်နှစ်ပင်ဘူးပြီးလို့ရှိရင်အပေါ်ရိုးတလဲအောက်ထိုးတလဲအပေါ်ရိုးတလဲအောက်ထိုးတလဲပေါ်ရိုးတလဲအောက်ထိုးတလဲပေါ်ရိုးတလဲအောက်ထိုးတလဲထိုးရမှာပါထိုးပြီးတော့ခုဒီမှာကျိုးလေးနဲ့သတ်မှတ်ထားတဲ့စင်တာလေးကိုရောက်သွားပြီစင်တာလေးကိုရောက်သွားပြီဆိုလို့ရှိရင်စင်တာရဲ့အဖျားလေးဒါလေးကတော်တော်တောင်မှပဲပွားတတ်ပြီးတော့ထိုးတတ်နေလောက်ပါပြီဒီလောက်ထိထိုးလို့ရှိရင်ထိုးတတ်သွားပါပြီဒီတစ်ခါတော့ဒါလေးကအပေါ်တို့ထိုးရမယ်အခုတစ်ခေါက်ပြီးရင်တော့ပြီးပါပြီအခုတစ်ခေါက်ပြီးရင်ဘွီရှိတ်ပုံပေါ့ဘွီရှိတ်ပုံလေပင်လေးပေါက်ကလေးကိုတစ်ခါတည်းတွဲရဲ့နံပါတ်ပါတွဲရဲ့ထိုးတာလေးရဲ့အောက်ခြေလေးပြီးပြီပေါ့နော်အပေါ်ပိုင်းကတော့ဘယ်ညာတစ်ဖက်တစ်ချက်ဆက်ပြီးတော့လိုသလောက်အရှိကိုတော့ထိုးရအောင်ပါပေါ့နော်ဒီခေါက်လေးပြီးလို့ရှိရင်ဘွီပုံရဲ့အောက်ခြေလေးတော့ပြီးသွားပါပြီလေးစုံရသွားပါပြီအပြားအနေထားလေးလည်းဒီလောက်ရှိသွားပြီเนาะဒါက10ပင်ပွားလို့ပါလေးစုံပေါ့အောက်ထိုးတပင်အပေါ်ထိုးတပင်ကိုလေးစုံပွားတာမို့လို့အဲ့လောက်ပြားတာပါတကယ်လို့ကလေးအင်ကြီးနှစ်ပတ်ဆိုလို့ရှိရင်သေးခြင်း3စုံပေါ့เนาะ3စုံချီအတုပ်အသေးပေါ်မှာလည်းမူတည်သေးတာပေါ့ကိုပြားခြင်းတဲ့နှစ်ပတ်အပေါ်နှစ်ပတ်အနေထားပေါ်မှာမူတည်ပြီး3စုံ4စုံ5စုံပေါ့နော်အဆင်ပြေသလိုပွားရင်းနဲ့နှစ်ပတ်ထိုးရင်းနဲ့ဘွီရှိတ်ပုံလေပင်လေးကိုဖောက်လို့ရပါတယ်ဒီဘက်အဖျားလေးမှာတော့နှစ်ပင်ဘူးထိုးခဲ့ဖို့မမေ့ပါနဲ့အခုဒီမှာကိုလိုချင်သလောက်နှစ်ပတ်အပြားလေးအောက်ထိုးတပင်အပေါ်ထိုးတပင်လဲ4စုံပွားခဲ့ပြီးပြီနှစ်ပင်ဘူးလေးလဲတစ်ဖက်တစ်ချက်ထိုးရင်းနဲ့ဘွီပုံလေးဖြစ်အောင်ဖော်ခဲ့ပြီးပြီဆိုရင်ကိုလိုချင်တဲ့အပြားရပြီဆိုတာနဲ့တချမ်းကိုခဏဘေးဖယ်ထားပါမယ်ဖယ်ပုံဖယ်နည်းလေးကြည့်အောင်နော်အခုဒါကတော့လေပင်ပေါက်တစ်မျိုးတည်းဖောက်ပြထားတာဖြစ်တဲ့အတွက်လေပင်တစ်ခုတည်းပဲဦးစားပေးပြီးတော့အသားပေးပြီးတော့ကြည့်ရမှာပေါ့နော်အမှန်တကယ်တော့လေပင်ဖောက်ရင်းနဲ့ဒီဘက်အဖျားတွေကစထိုးတာဒီအခုလိုရိုးရိုးရှင်းရှင်းတော့ဖြစ်မှာမဟုတ်ဘူးတကယ်တမ်းကျဂျိုင်းပေါက်ဖောက်နေတဲ့အနေအထားမျိုးဒီဘက်မှာရှိရမှာပါအခုကျမကလေပင်ဘွီရှိတ်ပုံကိုနဘက်ပါတွဲရဲ့ထိုးနီးလေးကိုတမျိုးတည်းပဲသီးသန့်ပေါ်လွင်ထင်ရှားအောင်သင်ပြပေးခြင်းတဲ့အတွက်ကြောင့်မို့လို့ဒီဘက်ချမ်းလေးကဂျိုင်းပေါက်ဖောက်မထားတာပေါ့နော်အခုဘွီပုံလေးရဲ့အဖျားလေးကိုရောက်ရင်တော့နှစ်ပင်ဘူးလေးထိုးခဲ့ဖို့တော့မမေ့ပါနဲ့အောင်နှစ်ပင်ဘူးလေးထိုးခဲ့မယ်ထိုးပြီးရင်ဒီမှာအပေါ်ရိုးတလဲအောက်ထိုးတလဲအပေါ်ရိုးတလဲအောက်ထိုးတလဲအပေါ်ရိုးတလဲအောက်ထိုးတလဲပွာလာခဲ့တယ်ဟာလေးပါအပေါ်ရိုးတလဲလာပြီးဒီမှာစင်တာကိုရောက်သွားပြီနော်အောက်ထိုးထိုးခဲ့တဲ့စင်တာကိုဒီမှာရောက်သွားပြီအဲ့တော့ရောက်သွားပြီဆိုလို့ရှိရင်အဲ့ဒီအောက်ထိုးလေးနေရာလေးထိထိုးလိုက်လေထိုးလိုက်မယ်ထိုးလိုက်ပြီးရင်ဒီဘက်ချမ်းကိုဆက်ပြီးတော့မထိုးတော့ပါဘူးလေပင်လေးကိုစပြီးခွဲတော့မှဖြစ်တဲ့အတွက်ဒီတစ်ချမ်းကိုပင်အန်းနဲ့ကောက်ထားတော့မယ်
ပင်အပ်နဲ့ဖြုတ်ပြီးခဏထားခဲ့ပါမယ်ဟိုဘက်တစ်ချမ်းကိုအဆုံးထိထိုးပြီးကမှဒီဘက်တစ်ချမ်းကိုပြန်ထိုးပါမယ်လေပင်အပေါက်နေရာကိုအခွဲနေရာကိုရောက်တာဖြစ်တဲ့အတွက်ဒီရှိတဲ့အပင်လေးတွေကိုခဏပင်ချိတ်ကလေးနဲ့ဖြုတ်ထားပါမယ်အချိတ်ကိုတော့ဒီတစ်ချိတ်နဲ့မလောက်ရင်နောက်တစ်ချိတ်ပေါ့နော်ကိုယ့်ရဲ့အပင်ရည်ပေါ်မှာမူတည်ပြီးတော့အပင်ရည်ပေါ်မှာမူတည်ပြီးတော့ဒီအပင်လေးတွေကိုအချိတ်နဲ့ခဏထည့်ထားပါမယ်ကော်နဲ့လှုပ်တဲ့ဂျိတ်ရှီရှီလေးပေါ့နှစ်ချောင်းတို့အတွက်သီးသန့်ရောင်းတဲ့ကော်နဲ့ချိတ်တဲ့ဂျိတ်ရှီရှီလေးရှင်တော့တစ်ချိတ်ထဲနဲ့အားလုံးဆွဲဖြုတ်ထားလို့ရတာပေါ့နော်ဒီလိုပင်အပ်နေရတော့နည်းနည်းလေးအစင်ပြေအောင်2အပ်3အပ်ပေါ့အဲ့လိုလေးခွဲပြီးတော့တစ်ချမ်းကိုဖြုတ်ထားလိုက်ပါတော့မယ်တစ်ချမ်းဖြုတ်ထားလိုက်ပြီးလေပင်လေးစောက်ခွဲပြီးနောက်ဖက်တစ်ချမ်းကိုရောက်သွားပြီအဲ့တော့နှစ်ဘက်နေရာဆိုရင်ဒီမှာအပေါ်တို့တလဲအောက်တို့တလဲထိုးရုံပဲကျန်တာကတော့ကိုယ်အစင်ဖော်ရင်ဖော်တဲ့ပုံစံအတိုင်းဆက်ထိုးရုံပါပဲအဲ့ဒါကိုလေပင်ပေါက်အတွဲအပင်ရီကုံတီထိဒီနေရာလေးမှာအလှဘက်မှာနှစ်ပင်မှုထိုးသွားပြီးတော့ကျန်တာအားလုံးကတော့ပုံမှန်အတိုင်းပဲ9လက်မဆို9လက်မ9လက်မဆို9လက်မ10လက်မဆို10လက်မကိုလိုချင်တဲ့လောက်အမြင့်ထိရောက်အောင်ထိုးရမှာပါဘွီပုံလေးကိုတစ်ချမ်းကိုကိုလိုချင်တဲ့အနေအထားအနံအလျားပေါ့နော်အလျားခေါ်မှာပေါ့အမြင့်ပေါ့ရပြီဆိုလို့ရှိရင်အင်ကြီးထိုးတယ်ဆိုရင်တော့တခါတည်းဒီနေရာမှာပခုံးသိမ်းခဲ့တာပေါ့နော်ဂျိုင်းလဲဖောက်ပြီးပြီလေပင်လဲဖောက်ပြီးပြီဆိုတော့အင်ကြီးထိုးတယ်ဆိုတော့ဒီနေရာမှာပခုံးသိမ်းခဲ့တာပေါ့နော်ဒါကတော့လေပင်ပေါက်တစ်မျိုးတည်းတင်နမူနာထိုးပြတာဖြစ်တဲ့အတွက်တိတိကျကျပခုံးသိမ်းနေရလို့တော့မဟုတ်ဘူးပေါ့နော်ကိုလိုချင်တဲ့လေပင်ပေါက်အကျယ်အနေအထားရပြီးပြီဆိုရင်အနာသက်ကိုအခုလိုမျိုးအပင်သိမ်းဤအတိုင်းတခါတည်းသိမ်းခဲ့မှာပါတခါတည်းသိမ်းခဲ့မှာလေပင်ပေါက်လဲဖောက်ပြီးပြီဂျိုင်းပေါက်လဲဖောက်ပြီးပြီဆိုလို့ရှိရင်ပခုံးနေရာရောက်ပြီဆိုရင်တော့ဒီနေရာလေးမှာအပင်သိမ်းနီးလေးပခုံးစားနီးလေးမှာလိုပဲသူ့အချိုးကြနဲ့သူသိမ်းခဲ့မှာပါခုကတော့လေပင်ဖောက်နီးပေါ့ဘွီရှိတ်လေပင်ပေါက်ဖောက်ရင်တခါတည်းတွဲရဲ့နဘတ်ထိုးနီးကိုပဲဦးစားပေးပြီးတော့ဖော်ပြတာဖြစ်တဲ့အတွက်ပခုံးနဲ့ဂျိုင်းနဲ့အတွက်အပင်ကြီးမပါပါဘူးဒါကဒီဘက်တစ်ချမ်းကိုအပြီးသိမ်းလိုက်မယ်เนาะဒါကဘွီပုံလေးတစ်ချမ်းပြီးသွားပြီဆိုလို့ရှိရင်ဒီဘက်ကပင်ချိတ်ကလေးနဲ့ချိတ်ထားတဲ့အပင်လေးတွေကိုပင်ချိတ်ကလေးကိုဖြုတ်ပြီးတော့အပင်လေးတွေကိုအထဲကိုအကုန်လုံးစနစ်တကျပြန်ပြီးတော့ကောက်ရမှာပါဘွီရှိတ်လေပင်ပေါက်ကလေးမှာတစ်ချမ်းကကိုလိုချင်တဲ့အမြင့်အနေထားကိုရသွားပြီဆိုရင်ကျန်တဲ့တစ်ချမ်းကိုပင်ချိတ်ကလေးနဲ့ဖြုတ်ပြီးတော့ဒီမှာအထဲကိုပြန်ကောက်တယ်ကောက်ပြီးကမှဒီခြီပင်အစာလေးပေါ့နော်ခြီပင်အစာလေးဒီမှာအစာလေးနဲ့စပြီးတော့ထိုးတော့မယ်ဒီဘက်တစ်ချမ်းကိုလည်းအဲ့ဒါလေးနဲ့ဒီခြီပင်လေးနဲ့ဒီမှာနော်ခြီပင်ကအသစ်ဖြစ်သွားပြီနော်ခုနကတော့ဟိုဘက်တစ်ချမ်းကိုဆက်ထိုးခဲ့တဲ့အတွက်ခြီပင်ကအသစ်နဲ့သူ့ကိုစပြီးတော့ထိုးတော့မယ်ဒီမှာစပြီးတော့အဲ့ဒါလေးကိုလည်းကိုလိုချင်တဲ့အမြင့်အနေအထားပေါ့ကိုလိုချင်တဲ့အမြင့်အနေအထားကိုရောက်အောင်ထိုးရပါမယ်ဒါလေးကနဘတ်နေရာလေးမို့လို့အပေါ်ထိုးတလဲအောက်ထိုးတလဲနေရာလေးပေါ့နော်အဲ့ဒီကနေခြီပင်လေးကိုစယူပြီးတော့ဒီမှာနည်းနည်းလေးတော့ပြုတ်မထွက်အောင်ရှီလေးပေါ့နော်အဲ့လိုကြီးထားခဲ့ပြီးတော့ကိုလိုချင်တဲ့အမြင့်အနေအထားကိုဒီလိုပဲရောက်အောင်ထိုးရမှာပါကဲခုတစ်ဖက်အချမ်းမှာလည်းဒီဘက်တစ်ချမ်းပြီးတော့နောက်တစ်ချမ်းပေါ့နော်တစ်ချမ်းမှာလည်းကိုလိုချင်တဲ့အမြင့်အနေအထားကိုရပြီဆိုရင်တော့ဒါကအနာသိမ်းနည်းလေးအတိုင်းသိမ်းရုံပါပဲအခုအနာသိမ်းနည်းလေးအတိုင်းသိမ်းလိုက်မယ်ဆိုလို့ရှိရင်တော့လှပတဲ့ဘွီရှိတ်ပုံအင်ကြီးနံပါတ်ကလေးတစ်ခုပြီးသွားပါပြီအခုလိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်